အားလုံးပဲမင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးကကိုဝင်းဆောင်မိမိတယောက်လှုပ်တဲ့နဲ့ကျန်းမာရေးစစ်ဆေးမှုများအကြောင်းပဲဖြစ်ပါတယ်မိမိတို့ရဲ့ကလေးတယောက်ကိုလူလောကထဲရောက်မလာခင်ကတည်းကဝမ်းနဲ့လွယ်ပြီးအရေးတကြီးကြီးစောင့်ကြည့်ခဲ့ကြသူတွေကမိမိတွေပါကျမ်းမာပျော်ရွှင်နဲ့ကလေးလေးမွေးဖွားလာစေဖို့ကကိုဝင်စရှိချိန်မှာကလေးကမိမိရောကလေးလေးပါကျမ်းမာစေဖို့လိုအပ်တဲ့ကျမ်းမာရေးစောင့်ရှောက်စစ်ဆေးမှုတွေကမိမိတို့ကတေချာလေးလှုပ်ဆောင်ဖို့လိုအပ်ပါမယ်နော်ဒီတစ်ခေါက်တော့ကိုဝင်ဆောင်မိမိတိုင်းလှုပ်တင်တဲ့ကျမ်းမာရေးစစ်ဆေးမှုလေးတွေအကြောင်းပြောပြပေးပါရစေကိုဝင်ဆောင်မိမိတိုင်းလှုပ်တင်တဲ့ကျမ်းမာရေးစစ်ဆေးမှုတွေကပါရီများလဲနော်ကိုဝင်ရှိပြီလို့စာတီးပြီဆိုတာနဲ့တာဖွားမီးရဲ့ဆရာဝန်နဲ့တွားရောက်ပြတာရပါမယ်ကိုဝင်ကာလာအပိုင်းချကိုပထမ3လပတ်ကိုဝင်ဆောင်ကာလာတပတ်ကနေ12ပတ်အထိဒုတိယ3လပတ်ကိုဝင်ဆောင်ကာလာ13ပတ်ကနေ26ပတ်အထိတတိယ3လပတ်ကြတော့ကိုဝင်ဆောင်ကာလာ38ပတ်ကနေမွေးဖွားတဲ့အချိန်အထိရေဆိုပြီးခွဲခြားထားပါတယ်ကိုဝင်ဆောင်မိမိတယောက်အနေနဲ့ကာလအပိုင်းခြားလိုက်အပတ်တိုင်းအလိုက်မှာစစ်ဆေးရမယ့်ကျန်းမာရေးစစ်ဆေးမှုတွေကလည်းမနည်းပါဘူးနော်ကိုဝင်ဆောင်ချိန်မှာစေကံပြရမယ့်အချိန်စရာကတော့ကိုဝင်ဆောင်ကာလ4ပတ်ကနေ28ပတ်အတွင်းမှာစေကံကိုတစ်လတစ်ချိန်ပုံမှန်သွားရပါမယ်ကိုဝင်ဆောင်ကာလ28ပတ်ကနေ36ပတ်ကာလအတွင်းမှာတော့စေကံကိုတစ်လဝန်း2ချိန်ပုံမှန်သွားရပါမယ်ကိုဝင်ဆောင်ကာလ36ပတ်နောက်ပိုင်းမှာတော့အပတ်စဉ်တစ်ပတ်တစ်ချိန်ဆရာဝန်နဲ့တွားရောက်တွေ့ဆုံရပါမယ်ဆရာဝန်နဲ့ပထမဆုံးတွားတွေ့တဲ့အခါဘာတွေစစ်ကြမလဲတဲ့ပထမဆုံးစေကံတွားတဲ့အချိန်မှာအရင်ဆုံးဆရာဝန်ကသွေးစက်ခိုင်းပါလိမ့်မယ်ပြီးရင်တော့မွေးဖွားမယ့်ရက်ကိုတွက်ပေးပါလိမ့်မယ်ပြီးရင်ရင်သားကိုစစ်ဆေးပေးပါမယ်တအိမ်အနေထားကိုစစ်ပါမယ်တအိမ်ကောင်းစစ်ဆေးမှုတွေလှုပ်ဆောင်ပေးပါလိမ့်မယ်သွေးပေါင်ချိန်တိုင်းမယ်ကိုယ်လေးချိန်တိုင်းမယ်ကလေးလေးရဲ့နှလုံးခုန်နှုန်းစစ်မယ်ကလေးရဲ့ကြီးထွားမှုကိုစစ်ဆေးဖို့ဘိုက်ကိုတိုင်းပါမယ်။ဒါရင်စစ်ဆေးပြီးရင်တော့ပုံမှန်လာရောက်ဆွေးနွေးရမယ့်အရာတွေကိုပြောပြပါလိမ့်မယ်။နောက်ထပ်စစ်တာကတော့ကိုဝင်ဆောင်စည်းကြိုရှိမရှိပါပဲ။ကိုဝင်ဆောင်ကာလ12ပတ်မှာစီးဆက်ပြီးသွေးကြိုနဲ့ပရိုတိန်းပမာဏကိုစစ်ဆေးပါလိမ့်မယ်။များသောအားဖြင့်ကတော့ပထမကလေးကမွေးဖွားချိန်ကကိုအလေးချိန်ကိုပေါင်ကျော်နေမယ်စီးကြိုယောဂရှိတဲ့မျိုးရိုးရှိမယ်အဝလွန်နေမယ်ဆိုရင်ကိုဝင်ဆောင်စီးကြိုဖြစ်နိုင်ချေများလာကြောင်းတေချာစစ်ဆေးဖို့လိုပါလိမ့်မယ်ဆက်လက်ပြီးကိုဝင်ဆောင်မိမိတိုင်းမဖြစ်မနေလှုပ်ရမယ်ကျန်းမာရေးစစ်ဆေးမှုတွေကနံပါတ်၁ကကလေးမှာမွေးရပါယောဂပါလာနိုင်လားဆိုတာကိုသိဖို့မိဘနှစ်ယောက်ရဲ့သွေးအမျိုးအစားကိုဆေးရပါမယ်။ကိုဝင်မဆောင်ခင်ကတည်းကစစ်ထားလို့လည်းရပါတယ်။နံပါတ်2ကမိခင်သွေး RH အမျိုးအစားကိုဆက်ပါမယ်။နံပါတ်3တတိယအနေအထားမှန်မမှန် Ultrasound ရိုက်မယ်။နံပါတ်4မွေးရပါယောဂပါလာနိုင်လားဆိုတာကိုသိရဖို့တတိယသားရဲ့ခရိုမိုဆုံးဆက်ပါမယ်။နံပါတ်5ကလေးလေးမှာ down syndrome ပါလာနိုင်လားဆိုတာကိုသိဖို့တွေးဆက်မယ်။နံပါတ်6ကလေးကောင်းစွာဖွံ့ဖြိုးရဲ့လားဆိုတာကိုသိရှိဖို့နဲ့မွေးရာချို့ယွင်းချက်တစ်ခုခုပါလာနိုင်လားဆိုတာကိုသိရဖို့ ultrasound ရိုက်မယ်။နံပါတ်9ကလေးလေးအုံနောက်နဲ့အာယုံကြောကောင်းစွာဖွံ့ဖြိုးရဲ့လားဆိုတာနဲ့အချင်းအနေထားမှန်ရဲ့လားဆိုတာကို ultrasound ရိုက်ပြီးစစ်ဆေးမယ်။ကိုဝင်ဆောင်ကာလကတော့16ပတ်ကနေအပတ်20အတွင်းမှာနံပါတ်8ကကလေးမှာ
မွေးအပါယောဂါတစ်ခုခုပါလာနိုင်လားဆိုတာကိုရေးမွားရေးဆက်မယ်။နံပါတ်၉ကလေးအနေထားမှန်မှန်နဲ့ကောင်းစွာဖွံ့ဖြိုးရလားဆိုတာကိုအန်ထရာဆောင်းရိုက်မယ်။နံပါတ်၃မိမိရောကလေးလေးပါကျန်းမာရလားဆိုတာကိုစစ်ဆေးမှုလုပ်မယ်။နံပါတ်၁တွေးရနေယောဂရှိနေလားကိုဝင်ဆောင်စီးကြိုရှိနေလားဆိုတာကိုတွေးဆက်မယ်ကိုဝင်ဆောင်ကာလ24ပတ်ကနေ28ပတ်အတွင်းမှာနံပါတ်၁ကတော့တရေသားအနေအထားနဲ့တရေသားပုံမှန်ကြီးထွားရလားဆိုတာကိုသိနိုင်ဖို့အန်ထရာဆောင်းရိုက်မယ်ဒါရီအပြင်လိုအပ်တဲ့ကာကွယ်ဆေးတွေကိုကြိုတင်ထိုးလို့မွေးလာမဲ့ကလေးလေးရဲ့ကျန်းမာရေးကိုရောမိမိကိုယ်တိုင်ရဲ့ကျန်းမာရေးကိုပါဂယူးဆိုင်လိုက်ရအောင်လားလိုအပ်တဲ့ကာကွယ်ဆေးတွေကိုအချိန်မီထိုးနိုင်နိုင်ဖို့ကိုယ်ဝင်အပတ်အလိုက်လိုအပ်တဲ့ကျန်းမာရေးဆောင်ရှောက်မှုတွေကိုရရှိနိုင်ဖို့ဆိုရင်တော့ကိုယ်ဝင်အပတ်ရေးကိုတည်ရှိနိုင်စေဖို့အတွက်ကိုယ်တိုင်တော့ကြည့်လိုက်ပါနော်ဆလပီကိုဝင်မဆောင်မီမှာမိတိကျမ်းမာရေးစစ်ဆေးမှုများကိုခံယူတင်တယ်ဆိုတာကိုပြောပြပေးသွားပါမယ်။ကိုဝင်မဆောင်မီမှာခံယူရတော့ကျမ်းမာရေးစစ်ဆေးမှုများဟာတင့်ကျမ်းမာရေးဆောင်းလျှောက်သူတို့မဟုတ်ဆရာဝန်ကတင်ဒီမိခင်တယောက်ဖြစ်ရန်ကျမ်းမာမှုရှိမရှိစစ်ဆေးမှုများပြုလုပ်ခြင်းဖြစ်ပါတယ်။တင်ဟာထိုကျမ်းမာရေးစစ်ဆေးမှုများခံယူရန်ရက်ချင်းများပြုလုပ်ပြီးကိုဝင်ဆောင်နေချိန်ကာလပတ်လုံးမှန်မှန်တော်ပြတင်ပါရယ်နော်ကျမ်းမာရေးအခြေအနေတို့မဟုတ်စားတောက်နေထိုင်မှုပုံစံများကြောင့်တင့်ကိုဝင်ကိုထိခိုက်မှုများဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါကြောင့်ကျမ်းမာရေးဆောင်လျှောက်သူတို့မဟုတ်ဆရာဝန်နဲ့ပြတာချင်းဖြင့်တင့်ကိုဝင်ဆောင်ချိန်တွင်တင်ရောတင့်ကလေးပါကျမ်းမာစေမဲ့အနေအထားမျိုးရောက်အောင်ဆောင်လျှောက်မှုများစစ်ဆေးမှုများပြုလုပ်သွားမှာဖြစ်ပါတယ်ကိုဝင်မဆောင်မီမှာကျမ်းမာရေးစစ်ဆေးမှုတွေကပါရဖြစ်မလဲတဲ့ကိုဝင်ဆောင်ချိန်မှာကျမ်းမာကြံ့ခိုင်မှုရှိမရှိစစ်ဆေးခြင်းများပြုလုပ်ပါတယ်ဒါတွေကတော့ရုပ်ပိုင်းဆိုင်ရာစစ်ဆေးမှုများတင်ပစုံပိုင်းခါးပိုင်းစစ်ဆေးမှုများပြုလုပ်ခြင်းတွေးစစ်ခြင်းတအိမ်ချွဲမီစစ်ခြင်းစတို့ဖြစ်တာပဲမိသားစုကျမ်းမာရေးရာဇဝင်များမှာတင်စားတောက်နေထိုင်မှုပုံစံများကိုမေးမြန်းခြင်းကိုဝင်မဆောင်မီကိုဝင်ဆောင်နေစဉ်နဲ့ကလေးမွေးပြီးဖြစ်လာမဲ့အရာများကိုတီလိုသောကြောင့်မေးမြန်းလင်ဖြေကြားခြင်းတို့ပဲဖြစ်ပါတယ်။အကယ်၍ကလေးရှိပြီးသားဖြစ်ပါကနောက်ကိုဝင်အတွက်စစ်ဆေးမှုများကိုခံယူရန်လိုအပ်ပါသလားတဲ့။နောက်ဆုံးကလေးမွေးပြီးချိန်မှာတင့်ကျမ်းမာရေးကအခြေအနေများပြောင်းလဲသွားနိုင်တာကြောင့်နောက်ကိုဝင်မှာလည်းကျမ်းမာရေးစစ်ဆေးမှုများခံယူရန်လိုအပ်ပါတယ်။ရခင်ကိုဝင်မှာနောက်ဆက်တွဲဆိုးကျိုးများဖြစ်ပေါ်ပါကနောက်ကိုဝင်မှာလည်းကျန်းမာရေးဆောင်ရှောက်မှုများခံယူခြင်းဖြင့်ထိုဆိုးကျိုးများမဖြစ်အောင်ကာကွယ်ပေးနိုင်ပါတယ်လို့ပြောကြရင်လည်းဒီနေ့အတွက်ဒီမှာပဲနှီးကုန်းချုပ်လိုက်ပါစီနော်ကိုနေ့စဉ်တင်ဆက်ပေးနေတော့ကြောင့်နောက်ထပ်ဗီဒီယိုအသစ်များသင်ရင်သိရှိနိုင်စေဖို့အတွက် Subscribe လေးလုပ်ပြီးဘေးအခောင်းလောင်းလေးကို On ထားပေးဖို့တောင်းဆိုပါရစေရှင်